လုံးမင်္ဂလာအားလုံးမင်္ဂလာဒီနေ့ share ရလို့မယ် Microsoft Office Asia မှာရှိတဲ့တိုင်ငံစာလေးကတော့ deep formatting ကြောင့်ဖြစ်ပါလား conditional formatting ဟုတ်တယ်နေ့ကျွန်တော်ပြောရတဲ့ဒီ conditional formatting တဲ့မှာ array root cell တဲ့မှာအခုကျွန်တော်ပြောမယ်ဟာ date occurrence ကြောင့်ဖြစ်ပါလားဒီ array root မှာဒီ robot ဟို robot တက်တက်က conditional formatting တက်ကhigh cell root မှာဒီမှာ date edit occurrence ဆိုတဲ့အဲ့ဒီအကြောင်းအရာလေးရှင်းပြပေးမှာဖြစ်ပါတယ်ဒီ formatting လေးကို formatting လုပ်တဲ့ချိန်မှာဆိုရှင်ဒီ edit occurrence ကိုထည့်ပြီးတော့သူပြရမှာဖြစ်ပါတယ်ဒီ date occurrence လေးကဒီ conditional formatting လေးမှာတွေ့ပြီးတဲ့ဒီ date occurrence ဆိုတဲ့ဟာအဲ့ဒီမှာဘာတွေရှိရဆိုရှင် today tomorrow in the last saturday last week this week next week last month this month next month ဆိုတဲ့အဲ့ဒါလေးတွေရှိပါတယ်ဒီကောင်လေးကိုကျွန်တော် week ကြောင့်ရှင်းပြတဲ့ချင်း week ဒီ date ကြောင့်ရှင်းပြပြီးမှာဖြစ်ပါတယ်ဟုတ်ဒီ date တွေဟာဒီ conditional formatting တွေ date တွေဟာဘယ်လိုနေရာမှာသုံးရဆိုရှင်လုပ်ငန်း position မတွေ့လုပ်ငန်းမျိုးစောင့်မတွေ့ရင်လုံးဆောင်ချက်မတွေ့တဲ့ချိန်လုပ်ငန်းတွေလုံးဆောင်ချက်မတွေ့တဲ့ချိန်တွေမှာဆိုရှင်သူ date တွေရသုံးဆမှုတွေဟာကွာခြားပါတယ်တချို့လုပ်ငန်းတွေမှာဆိုရှင် monthly နေတဲ့သုံးတဲ့ဟာရှိတယ်လလိုက်သုံးတဲ့ဟာလည်းရှိတယ်တချို့ဆိုရှင် week လိုက်သုံးတဲ့ဟာရှိတယ်တချို့ဆိုရှင် weekly လိုက်သုံးတဲ့တချို့လုပ်ငန်းဆိုရှင် weekly လိုက်သုံးတဲ့ဟာရှိတယ်တချို့လုပ်ငန်းတွေဆိုရှင်တော့ week number လေးတွေနဲ့သုံးပြတဲ့ဟာရှိတယ်တချို့ဆိုရှင်တော့by weekly ဆိုတဲ့နံပါတ်တစ်ခါသုံးပြတဲ့ဟာလေးတွေရှိတာကိုယ့်ရဲ့လုပ်ငန်းရှေ့ကျူးကိုသုံးပြတဲ့ချိန်မှာဆိုရှင်တော့ဒီ date အကြောင်းကိုတည်တည်ချာချာနားလည်မှကျွန်တော်ကသုံးပြရတာရကူမှာဖြစ်ပါတယ်ဒီ date တွေကိုသုံးပြတဲ့ချိန်မှာကိုကဒီ date သဘောတရားဘဝကိုနားမလည်ဘူးဆိုရှင်ကိုကလုံဆောင်ချက်တွေအမှောင်ရင်းပြီးဖြစ်သွားပါလိမ့်မယ်အဲ့ဒါကြောင့်ဒီလုံဆောင်ချက်လေးကိုဒီ date နဲ့ပတ်သက်ပြီးတော့ကျွန်တော်တည်တည်ချာချာလေးကိုရှင်းပြပေးတာရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒါလေးကိုတည်တည်ချာချာလေးမှန်တော့ထားရမှာဖြစ်ပါတယ်တည်တည်ချာချာလေးလိုက်လို့ရမှာဖြစ်ပါတယ်ဒီ date လေးရဲ့အရင်သုံးခွေတဲ့အားဖြစ်တဲ့ကျွန်တော်ပြောတဲ့အားလေးကိုတည်တည်ချာလိုက်ပြီးတော့လိုက်လို့ရမှာဖြစ်ပါတယ်ဟိုတော့ဒီမှာ yesterday ဆိုတဲ့အားဒီနေ့မတိုင်ခင်တရက်ကို yesterday လို့ခေါ်ပါတယ်အဲ့ဒီကျွန်တော်ဒီအကြောင်းအရာလေးကိုလုပ်ပြီး conditional formatting လုပ်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဥပမာတော့ဒီမှာကျွန်တော်အပေါ်မှာ mys d ရနားလေးပါအဲ့ဒီအပေါ်မှာ mod ကျွန်တော်ဒီအောက်မှာပဲရေးလိုက်မယ်နော် mys d r d a y yesterday ဆိုတဲ့ဟာကိုကျွန်တော်ရေးလိုက်မှာဖြစ်ပါတယ်yesterday မရေးခင်မှာကျွန်တော်ကဒီနေ့ကဘယ်နေ့ရက်လဲဆိုလို့ရှိရင်14ရက်နေ့ဒီနေ့ကစံဂျွန်14ရက်နေ့2020ဆိုတာရှိတယ်ဟိုတော့ဒီနေ့ရက်စက်လေးကို keyboard နဲ့ control ရဲ့ semicolon လေးကိုနှိမ့်လိုက်ပုံမှန်တပြည့်တည်းအဲ့တော့ဆိုရှင်ဒီလိုမျိုးရလာမှဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့တွေကတက္ကသိုလ်ရဲ့အယူဆလေးလေးလွှဲနိုင်ပါတယ်အဲ့ဒီတက်ကျွန်တော်တို့တွေကဒီကောင်လေးကို date format လေးတွေနဲ့ကျွန်တော်ချိန်လိုက်ပါမယ်နော်ဒီမှာ short date လေးပဲသူပြင်လိုက် short date မို့ကျွန်တော်တို့ရဒီ long date long date ရောက်တို့လဲပါဦးเนาะ right click တဲ့နေတော့ကျွန်တော် conditional formatting ရောက်တို့လဲပါမယ် right click format set right click တဲ့ format set ရေးပြီးတော့ကျွန်တော် date ရေးလိုက်ပါမယ်အဒီ data မှာမှာဒီ date ကိုရေးလိုက်ရေးစိတ်ပတ်တဲ့နေနဲ့ရေးလိုက်ပါမယ်ပြီးတော့ဆိုရှင် okay နဲ့လိုက်ပါအဲဒါဆိုလေးနဲ့ကျော်နဲ့တောက်နေဆက်ဖြစ်ပါတယ်ဒါဆို copy set icon လေးနဲ့အပေါ်ဆွတ်တင်လိုက်ပါဒီကလေး copy set icon လေးနဲ့ဆွတ်တင်လိုက်ပါအပေါ်ကိုဒါဆိုရှင်28ရက်နေ့အမေဒီအောက်လည်းဆွတ်ချလိုက်ပါအဲဆိုရှင်သူတို့အော်တိုမက်တစ်ကလေးလေးနဲ့ပြောင်းလဲသွားတော့ကိုမြင်ရမှာဖြစ်ပါတယ်။ဒေးလေးကိုအော်တိုသူတို့သူပြောင်းလဲသွားတော့ကိုမြင်ရမှာဖြစ်ပါတယ်။ကျွန်တော်ကဒီမှာ
ဇူလိုင်ရက်30ဇူလိုင်ရက်30ရက်မာလာ28နာနေပြီးတော့ starting နဲ့ဒီ end date ဒီနာတီကို end date 30ရက်နေ့ဇူလိုင်တီကိုကျွန်တော်ဆက်ချ copy ဆက်အကုန်လေးနဲ့ဆက်ချလိုက်ပါပြီ။အဲ့ဒါလေးတွေကိုကျွန်တော်အကုန်လုံးဆက်လိုက်မှလိုက်ပါ။ဆက်လက်မှပြီးတော့ဒီမှာ condition နဲ့ form minute တဲ့ကမနေ့ကပြောတယ်ဟုတ်တယ်နေ့ကဒီမီပြီးပြတဲ့လက်ချံလေးကိုကျွန်တော်ဆက်ပြင်းတော့ဖြစ်မှာပဲ date occurring ကိုနေလိုက်ပါအဲ့ဒီမှာ yesterday ကိုနေလိုက်ပါအဲ့ဒီ yesterday ကိုဒီမှာမိမိကျင်းနေတဲ့ color လေးရွေးလိုက်ပါ light red fade and dust red တဲ့ဆိုအဲ့ဒါလေးရွေးပြီး okay ပြလိုက်ပါဒါဆိုရှင်ဒီမှာမနေ့တော့73ရက်နေပါဒီမှာမနေ့တော့ yes လေးနဲ့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်73ရက်နေ့ကျောင်း2020အဲ့ဒါပြီးခဲ့တဲ့ yesterday တော့73ရက်နေပါနောက်ပြီးတော့ဒီကောင်လေးကိုဆက်လက်မှပြီးတော့ yesterday ပြီးတော့နောက်တစ်ခုကတော့ today d o d a y today ဒီမျိုး28ဖြစ်သွားတဲ့ဟာကျွန်တော် copy set icon လေး keyboard မှာ control key ကိုဖိထားပြီးတော့ဆွဲလိုက်တဲ့အတွက် 28ဖြစ်သွားတာပါတကယ်လို့များ control key မပြည့်ရဒီတိုင်းယူဆွဲလိုက်မှဆိုရင်ဒီရတရချင်းပြည့်ပြီးတိုးသွားမှာဖြစ်ပါတယ်ဒီစက်ကိုလည်းနဲ့ဆက်ချလိုက်ပါပြီ ခုပြောမှာဟာဒူဒေးဒေးပဲဖြစ်ပါလားဒူဒေးဒေးဆိုတာဒီနေ့ရက်ဆွဲလေးကိုပြောတာဖြစ်တာအဲ့ဒီဒူဒေးလေးကိုခဏလေးနော်ဒါလေးကိုကျွန်တော်ပြအောင်ဆွဲလိုက်ပါမယ်ဒီမှာဒါဆိုရင် today date ဒီကောင်လေးကိုဆက်လက်မှလိုက်ပါပထမဆုံးဆက်လက်မှပြီးတော့ဆက်လက်မှပြီးတဲ့ဆိုလို့ရှိရင်တော့ဒီတမှာ condition နဲ့ formatted တက်က highlight ဆက် root မှာ a date occurring နဲ့ပြီးတော့ဒီမှာ today ဆိုရေးလိုက်ပါအဲ့ဒီ today လေးမှာမြန်နေတဲ့ color လေးကို yellow fade base star yellow text ဆိုတာရေးပြီးတော့ okay နဲ့လေးပါဒါဆိုရင်ဒီနေ့ဆက်လက်ရင်းရဲ့ဆက်လေးနဲ့ပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်နောက်ပြီးတော့နောက်တစ်ခုသုံးမဲ့ဟာအဲ့ဒီဆက်တဲ့ကားမှာ day occurring တက်မှာ tomorrow in the last saturday တခါတည်းကျွန်တော်ရေးလိုက်ပါမယ် tomorrowTOMORROW tomorrow in the last 7 day 1 day ဒါဆို tomorrow ဆိုလာမယ့်တရက်ကို tomorrow လို့ခေါ်တယ်အဲ့ဒါလေးကိုဆက်လက်မှပြီးတော့ဒီ meme quotation နဲ့ formatting တက်ချင်တဲ့အစက်ခွဲလေးတွေကိုလို့ဆက်လက်မှပါဆက်လက်မှပြီးတဲ့အချိန်မှာဆိုလို့ရှိရင်တော့ဒီမှာ whole model ထဲမှာ conditional formatting မှာ highlight set root ထဲမှာ a day occurring ကိုနေလိုက်ပါအဲ့ဒီမှာ tomorrow ရေးပြီးတော့မိမိပြချင်တဲ့ highlight color လေးကိုရေးလိုက်ပါ green text ဆိုရေးလိုက်ပြီးတော့ okay ပြည့်ရမယ်ဆိုလို့ရှင်15ရက်နေ့ဒီနေ့က14ရက်နေ့ပဲဖြစ်ပါလား14ရက်နေ့ကျော် 14 ရက်နေ့14ရက်နေ့ကျော်
2017ဖြစ်ပါတယ်16ရက်နေ့ကျော်နေ2017ဖြစ်ပါတယ်အခု date formatting လေးတွေက conditional formatting လေးရဒီမိမရှိတဲ့ computer system date ပေါ်မှာမိခုပါတယ်မိမရဲ့ computer system တွေကတကယ်လို့များမှားနေတယ်မှားရင်းသွားပြီ date system အတိတ်မဖြစ်ဘူးမှားနေတယ်ဆိုရှင်တော့မိမကလုပ်လိုက်တဲ့ conditional formatting လေးအမှားပြီးတော့ဖော်ပြပေးလိုက်မှာဖြစ်ပါတယ်အတိတ်ကမိမရဲ့ computer system date ကိုသိသိချာချာတတိထားပြီးတော့setting လေးကိုမှားနေတယ်ဆိုရှင်ဒီမှားနေတယ်ဆိုရှင်ပြင်ပြီးမှသူပြရမှာဖြစ်ပါတယ် conditional formatting သုံးတဲ့ချိန်မှာဆိုရှင် date အရင်ရေးကြည့်ပါတယ် system date မှားပါပြီဆိုရှင်မိမိထည့်လိုက်တဲ့ conditional formatting လေးရအကုန်လုံးမှားပြီးတော့ဖော်ပြပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်မိမိရဲ့ computer system date ကိုသူတိချက်တတိထားပြီးတော့အမြဲတမ်းကြည့်ရမှာဖြစ်ပါတယ်ပြီးရင်နောက်တစ်ခု last seven day ပါ last seven day ဆိုရှင်ပြီးခဲ့တဲ့ဒီနေရာနေရာမလိုက်ခင်ပြီးခဲ့တဲ့9ရက်ကို yesterday day လို့ခေါ်ပါတယ်အဲ့ဒါလေးကိုဆက်လက်မှတ်လိုက်ပါ conditional formatting highlight root မှာdate occurring date က yesterday ပြီးတော့ less in the last seven days ဆိုတာရေးလဲပါ in the last seven days ကိုရေးလဲပါအဲ့ဒါပြီးခဲ့တဲ့9ရက်ဒီမှာဒီနေရာ14ရက်နေ့နော်14ရက်နေ့ဂျွန်14ရက်နေ့ဆိုရှင်6 9 17 12 13 14ပြီးကြတဲ့ရက်က9ရက်ကို last seven day လို့ခေါ်ပါတယ်အဲနောက်ပြီးတော့ဆိုနေပါနောက်ပြီးတော့ last week this week last week net tv channel ကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။ဒါဆိုရင် last week ကို last corner ကွဲမှာမိမိ conditional formatting test သုံးကြတဲ့ set လေးကိုဆက်လက်မှတ်လိုက်ပါ။ပြီးသွားဆိုရင် conditional formatting ကိုနေလဲပါ။ပြီးရ highlight set ထဲမှာဒီမှာ edit occurring ကိုနေပြီးတော့ဒီမှာ last week ကိုနေလဲပါ။အဲ့ဒီ last week ထဲမှာမိမိနေခြင်းတဲ့ file ကိုနေလဲဒီအဒီတော်လေးမကြောက်ဆိုရင် conditional formatting ရေးပြီးတော့ဖေးမှာကိုဖြည့်ချင်တဲ့ကားလေးယူလဲပါ okay ကိုနေမှာပြီးရင် form မှာလုတ်ချင်တဲ့မိမိရတာ font တို့ bold တို့တွေဒီ automatic ကားလေးကိုပြေးပြီးတော့တပြုလို့ရပါတယ်ပြီးရင် okay ပြေးလဲပါမိမိသုံးမဲ့အဲ့ဒီမျိုးရေးလဲမယ်ဆိုရင်ဒီမှာ this week ဆိုတာဒီအပါကို this week လို့ခေါ်ပါတယ်ဒီစပါးကဘယ်နေ့ဘယ်ရက်နေ့စတဲ့ဆိုရှင်9 10 9 10 17 12 1373ရဲ့အနေနဲ့အဲ့ဒါ display လို့ခေါ်ပါတယ် winner ဘန်ဒါကဒီမှာ display က display ဆိုတာဟာကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဒီနေ့က14ရက်နေ့ဆိုတော့ဒီနေ့က14ရက်နေ့ပါ14ရက်နေ့ဒီနေ့က14ရက်နေ့ပါဒီနေ့က14ရက်နေ့ပါဒီမှာ last week ကျောင်းရှင် last week တော့ပြီးခဲ့တဲ့အပါကပြောတာပါပြီးခဲ့တဲ့အပါဆိုတာဘယ်နေ့နေစတဲ့ဆိုရှင်9 8 9 10 17 12 13 9ရက်နေပြီးတော့13ရက်နေကြောင်း last week လို့ခေါ်ပါတယ် last week ဆိုတော့9ရက်နေ13ရက်ကြောင်း last week လို့ခေါ်ပါတယ်ဒီမှာ winner ဘာ24ကြောင်းပါတယ်အဲ့ဒီ winner ဘာ24ဟာ last week ရဲ့ပြီးခဲ့တဲ့last week လို့ခေါ်ပါတယ်ဒီမှာ9 8 9 10 17 12 13အဲ့ဒါလေးကို last week ရဖြစ်ပါတယ်အဲ့ဒီ week number လေးကိုကျွန်တော်မရှင်းပြခင်မှာဒီ this week ကြောင့်လေးကို selection ပြပေးမှာဖြစ်ပါတယ်ဒါလေးကို select မှလိုက်ပါမယ်ဒါလေးကို select မှပြီးတော့conditional formatting နေလဲပါ highlight set rule နေပြီးတော့ a date occurring ကိုနေလဲပါပြီးတော့ဆိုရှင် last week ပြီးတော့ this week
ဒီ suite ကိုနေလဲပါဒီ suite နေလဲပြီးတော့ကျွန်တော်တို့လေကဒီမှာကိုလိုချင်တဲ့ custom နဲ့ရေးပြီးတော့ gray color လေးမှာအောင်အောင်လေးရဖောင်း color လေးမှာအနေရောင်လေးရထပ်လိုက်ပါမယ်ပြီးတော့ဆိုရှင် okay နေလိုက်ပါ being okay နေလိုက်ပါဒါဆိုရှင်ဒီ suite ကတော့14 15 19 20ရင်းတွေကို this suite လို့ခေါ်ပါတယ်ဒီအောင်မှာ this suite ကိုအကြောင်းရှင်းပြပေးမှာဖြစ်ပါတယ်ဒီအောင်မှာ this suite နဲ့ဒီမှာ14 15 16 19 18 19 20အဲ့ဒါလေးကဒီကိုလက်ရှိရနေတဲ့14ရက်နေ့ကဒီ suite number win number 25ပဲဖြစ်ပါတယ်ဒီ suite ပြီးတော့နောက်တစ်ခုက next suite ဒီ suite ဒီ next suite ကဒီကောင်လေးကိုဆက်လက်မှတ်လိုက်ပါပြီးတော့ဆိုရင်တော့ quotation နဲ့ formula ကအလိုက်ဆက်တာမှာအာ8 account ရင်းနေပြီးတော့ next week ကိုနေလဲပါ next week ကိုနေလဲပြီးတော့ဒီတော့မှာ next job ရော custom formatting ကိုနေလဲပါပြီးမှာ fee ရမှာဒါလေးရွေးပြီးတော့ form မှာကိုလိုချင်တဲ့ form လေးကိုရွေးလဲပါဒီ form လေးမှာအပြင်လေးရွေးလဲပါမယ် okay okay ဒါဆိုရင် next week က27ရက်နေရော28ရက်နေကို next week လို့ခေါ်ပါတယ်နောက်ထပ်လာမယ့်ပါကို next week လို့ခေါ်ပါတယ်။ဒါဆိုရင်တော့ဒီမှာ next week ပါ။27ရက်နေ့က29ရက်နေ့ကို next week လို့ခေါ်ပါတယ်။ဒီ week number လေးကိုကျွန်တော်အခုရှင်းပြပေးမှာဖြစ်ပါတယ်။ last week ရ this week ရ next week ရအဲ့ဒီ week number လေးကြောင့်ရှင်းပြပေးမှာဖြစ်ပါတယ်။ဒီမှာဒီ January လ2020ဆိုတဲ့ဟာရှိပါတယ်။ဒီ January လ2020ဒီ January 2020ဆိုတာဒီမှာ1 2 3 4ဒီမှာဒီ2019က December လမှာ29 30 30တဲ့အဲ့ဒီဟာရက်ကိုရေးတက်လို့မရပါဘူးခုလက်ရှိနေတဲ့ရက်ကဘုဒ္ဓ January 2020ကဘုဒ္ဓနေ့တရနေ့ရနေပြီးတော့စတင်ပါတယ်ဒါဆိုရှင်တော့ဒီမှာ1 2 3 4ပထမဝေးမှာ4ရက်နဲ့1ဝေးဖြစ်သွားပါတယ်ပြီးတော့ဆိုရှင်ဒီမှာ1 2 3 4 5 6 7 9ရက်ကို2 week ဖြစ်သွားပါတယ်ဒီမှာစနေ13 14 15 16 17 18အဲ့ဒါ3 week ဖြစ်သွားပါတယ်9ရက်ကို1 week ဆိုရှင် week number 1 2 3 4 5 5မှာ9ရက်မပြည့်ပါဘူး5 week မှာ16 16 17 19 30 31ဒါဆိုရှင် 1 day လို့အနေပါသေးတယ် January လမှာ 1 day လို့နေပါသေးတယ်6ရက်ပဲရှိသေးပါတယ်အဲ့ဒါလေးက 5 week week number 5 မှာ6ရက်ရှိတယ်ဒါဆိုရှင်အဒီတရရဘယ်မှာတော့ယူရမယ်ဆိုရှင် February လမှာယူရမှာဖြစ်ပါတယ်ဒါ February မှာတရဆိုရှင်ဒါ9ရက်ဖြစ်သွားပါတယ်ဒါဆိုရှင်ဒီမှာ5 week ရ February လမှာဒီမှာ5 week ဒီတရရဒီမှာ6ရက်ပေါင်းလိုက်မှာဆိုရှင်9ရက်ဖြစ်သွားပါတယ်ဒါဆိုရှင် February လမှာ5 week ရ6 week 7ဒီမှာ9ရက်ပြီးသွားပြီ6 7 8 9 9မှာဆိုရှင်9ရက်ပြီးသွားပါပြီဒါဆိုရှင် February မှန်လာမှာမှန်အဲ့ဒါမှလာစမှာ10 10 9 4 9ရပြပါ17 12 13 14မှလာ14ရမှာဗနရရှိတယ်ဆိုရှင်နေ့စကို30 31ဆိုတာ3ရရှိသေးပါတယ်ဒါဆိုမှလာနောက်ထပ်4ရက April လမှာတော့ယူရမှာဖြစ်ပါတယ် April လမှာမှ4ရက်တော့ယူရမှာဖြစ်ပါတယ် April လမှာဒီမှာ4ရက်လာယူလိုက်ပါမယ် April လမှာ4ရက်ကိုလာယူပါမယ် April လမှာဒီမှာမန်လာမှာဒီမှာ3ရက်တဲ29 30 31ရက်14 week ဆိုတော့3ရက်ရဲ့ April လမှာ14 week ဆိုတော့1 2 3 4 D 4ရက်နဲ့ဒီမန်လာမှာရှိတဲ့3ရက်နဲ့ပေါင်းလိုက်မှဆိုရင်9ရက်ပြီးသွားပါတယ်အဲ့ဒါ week number 14ပါ April လမှာ14ပြီးတော့15 16 19 18 19 18ပြီးတော့ဆိုရှင်ဒီမှာ April လမှာ16ရက်ဆိုရှင်5ရက်ပဲရှိသေး Week number 16မှာ5ရက်ပဲရှိသေးပါတယ်ဒါဆိုရှင်May လမှာ2ရက်တော့ယူရမှာဖြစ်ပါတယ် May လမှာ2ရက်ယူလို့မဆိုရှင်တော့စီစုပေါင်း19ရက်ရှိတော့ပါပြီ sorry ပါစီစုပေါင်း9ရက်ရှိတော့ပါပြီဒါဆိုရှင် Week number 16ပါ May လမှာ2ရက်ရ April လမှာ5ရက်စီစုပေါင်း9ရက်ဆိုရှင်အဲ့ဒါ Week number 16ခုနှစ်ရပြီးသွားပါပြီ။အေမေလမှာ2ရယူလိုက်တဲ့အတွက်
29 20 21 23မှာမလအမေလမေ2020မှာ23ဝီမှာ1 day ပဲရှိသေးပါတယ်အဲ့ဒီမေရက်နေပြီးတော့ April မှာဒါ6ရက်တော့ရောက်မှာဖြစ်ပါတယ် April မှာဒီမှာ April မှာဒီမှာမေလမှာ31တရက်ရက်မေဂျွန်လမှာ10 2 3 4 5 6ရက်ရက်အဲ့ဒါ23ဝီဖြစ်ပါတယ်ဒီဂျွန်လမှာ6ရက်နဲ့မေလမှာ1ရက်ပေါင်းလိုက်မှဆို9ရက်ဖြစ်သွားပြီအဲ့ဒါ23ဝီပါ24 25 26 27 28 29ရာဒီမှာအခု29ရက်ဒီမှာဂျွန်လမှာ3ရက်ဂျွန်ဆိုရှင်တော့နောက်ဒါ4ရက်ကဇူလိုင်လမှာတော့ယူရမှာဖြစ်ပါတယ်အခုလက်ရှိရှိနေတဲ့ day ကတော့ current date ကတော့14ရက်နေ့ဒီနေ့က14ရက်နေ့ဂျွန်14ရက်နေ့ပါအာဂျွန်ဆလေးရဲ့ဂျွန်ဆလေးရဲ့ဒီ this week ကတော့25ပါဝိနံပါကတော့25ပါ day ဆိုရှင်14 15 16 17 18 19 20အဲ့ဒါလေးက this week ထဲမှာပါဝင်တယ် this week ထဲမှာပါဝင်ပါတယ် next week ကတော့27 28 29 30 31 32 33 34 35 36 ပါအဲ့ဒါ next week ပါနောက်ပြီးတော့ဒီအခုဂျွန်လမှာ2020မှာ29မှာပေါ့27 29 30 3 day ရှိသေးပါတယ်အဲ့ဒီ29ရက်က7 day မပြည့်သေးတဲ့အတွက်နောက်ထပ်4ရက်ကိုဇူလိုင်လမှာတော့ယူရမှာဖြစ်ပါတယ်ဇူလိုင်လမှာ4ရက်ဒီမှာဇူလိုင်လမှာ4ရက်ယူလဲပါပြီဇူလိုင်လမှာ4ရက်ယူလဲပါပြီဒီမှာဂျွန်လမှာဒီမှာ29 900ဒီမှာ3ရက်ရယ်ဇူလိုင်လမှာ4ရက်ပေါင်းလိုက်မယ်ဆိုရင်29ဝီမှာဝိနံပါ29နှစ်မှာဝိနံ9ရက်ပြီးသွားပါပြီ28 29 30 31အဲဇူကျွန်တော်အခုဇူလိုင်လအထိပဲပြောပြပေးသွားမှာဖြစ်ပါတယ်နောက်တော့ဩဂတ်ဇူလိုင်ဩဂတ်7ပါအော်တိုဘန်နိုဝန်ဒီစမှာကိုလုသွားရမှာဖြစ်လာမှာဒီနေ့မှာ50နှစ်ဝီရှိပါတယ်ဝိနံပေါင်းဝိနေနဲ့ကြည့်မယ်ဆိုရှင်50နှစ်ဝရှိပါတယ်ရဲနဲ့ကြည့်မယ်ဆိုရှင်သူရဲနဲ့65ရရှိပါတယ်ဒါဆိုရှင်တော့ဒီအခုကျွန်တော်ရှင်းပြတဲ့ဝိနံပါအကြောင်းဒီချာချာနားလိုက်မယ်လို့ထင်ပါတယ်ဒီမှာဒီကောင်လေးကလာဆက်ပဲတရားပြီးခဲ့တဲ့9ရက်ဆိုရှင်တော့ကျွန်တော်တို့လေးကဒီဒီရဲနဲ့ပေါင်းရတော့အဲဒီတချို့ဆိုရှင် 7 day 9ရက် 7 day နဲ့တုံးပြီးတော့တချို့ဆိုရှင်ဝိနံပါနဲ့တုံးပါတယ်ဒါကbefore ဒီကောင်လေးက last week this week ပြီးရင်ဒီကောင်က next week အလကူကတော့ mass this month ပါ d h m s this m o n t h month this month this month ကြောင့်အရှင်းပြပေးမှဖြစ်ပါတယ်ဒါလေးကိုဆက်လက်မလိုက်ပါပြီးရင် condition နဲ့ formatting တက်ကဟာရီလူတက်မှာဒီတော့ current နေပြီးတော့ဒီတက်မှာ this month ကိုရွေးလိုက်ပါအဲ့ဒီ this month တက်မှာကိုလိုချင်တဲ့ caster နေပြီးတော့ကိုကလာလေးရွေးလိုက်ပါကိုလေးရွေးလိုက်ပါမယ် form မှာကိုလိုချင်တဲ့ form ကလာလေးရွေးလိုက်ပါ form ရလေး okay ပြမယ်ဒီနေ့နေလဲပါဒါဆိုရင် this month ဖြစ်တဲ့အတွက်ဒီတလဘယ်နေ့စတဲ့ဆိုရင်10နေ့ January ရင်းနေပြီးတော့30ရက်နေ့ဒီစပါတယ်အဲပြီးရင် this month ပြီးတော့နောက်တစ်ခုကတော့next month ပါ next month ကြောင့် last month next month last month ရဲ့ next month ရဲ့ a sd last month month this month last month next month ဒီမှာ last month ကြောင့်ကိုရှင်းပြပေးမှာဖြစ်ပါတယ်ဒီမိမိရဲ့ condition နဲ့ formatting တို့ချင်တဲ့ဆက်လေးကိုဆက်လက်မှန်းလိုက်ပါဒီ condition နဲ့ formatting နဲ့ပါ highlight root တက်မှာ video comment ကိုနေပြီးတော့ last month ကိုနေလဲပါပြီးကြတဲ့ရရပြီးရင် custom ပြီးကြတဲ့ last month ကိုသာမန်ပို့တော့ဒီမှာ form ကိုရေးလဲပါပြီးရင် fee ဟာရောက်ရောက်မိမိလိုချင်တဲ့ form လေးကိုဒီမှာနေလဲပါပြီးတော့ဆိုရှင် okay ပါဆိုရှင် last month ဆိုရှင်ဒီမှာ28နေစားတဲ့အတွက်ဒီဘယ်နေ့ရရှိတဲ့ဆိုရှင်၄ရက်ရှိပါတယ်ဒါ last month မှာ next month
န္တတကုကနေစမအကြောင်းကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်နေစမကွန်ဒရှင်ကဖော်မတင်နေလဲပါဟာရူတက ED အကောင့်နေလဲပါဒီမှာကွန်ဒရှင်နဲ့ဖော်မတင်တဲ့ကဖြေရမှာလိုချင်တဲ့အားရေးပါโอเคถ้าโดยเฉพาะที่เขาเรียกเนสมาว่าโอเคเช่นเนี่ยพอมาได้ก็มันมีสรุปได้ก็เอาเลยอ่ะตอนนี้โอ้ไม่รู้ชินแล้วว่าสมมุติเราจะดีรีรูมเนี่ยเลยป่ะอันยูนี่ไปแล้วใช่ป่ะเนาะสรุปเนาะเดลิเวอรี่เนี่ยพี่ไฟล์โนสแมนจองขึ้นไปแล้วเนาะลานอกจากลาแม้ลาโนสแมนโหลขอได้เสร็จแล้วมาพี่แล้วที่คอนเนคชั่นเนี่ยฟอร์มเต็งนี่เลยป่ะไฮเซลรูเตอร์มาดีเทลออกไรนี่เลยป่ะอันนี้ป่ะเนสแมนก็นี่เลยป่ะที่มาเนสแมนป่ะไอ้นี่เนมสเตอร์มาโคโลชินะคาลาเลวีเลยป่ะပြီးတော့ဆိုရင် okay နဲ့လဲပါတော့ဆိုရင်နောက်ထပ်လောင်မဲ့လာလေးကို this month လို့ခေါ်ပါတယ်ဒီလအကြောင်းလာသုံးစင်းနေပါ July လာတရက်နေပါအခုကျွန်တော်ဒီ condition နဲ့ formatting နဲ့ပတ်သက်ပြီးတော့ high router မှာရှိတဲ့ date occurrence ကိုကိုလိုရှင်းပြပြဖြစ်ပါတယ်ဒီ occurrence မှာရှိတဲ့အပေါ်လုံး yesterday today tomorrow and last Saturday last week this week အဲ့ဒါလေးကိုကိုလိုရှင်းပြပြပါပြီအဲ့ဒါဆိုရင်တော့ဒီမှာမိမိရဲ့လက်ထက်data ပို့လေးတွေအခုပြောင်းလဲသွားမှာဖြစ်ပါတယ်အဲ့တော့မိမိလုပ်ငန်းမှာပတ်သက်တဲ့ schedule တွေတွေ schedule process တိုင်းလေးတွေအဲ့ဒီမျိုး bio data HR record လုပ်တဲ့ချိန်မှာအဲ့ဒီမျိုးချိန်မှာဆိုရှင်တော့ဒီ date occurrence ကိုသုံးပြတာတရားသုံးဝင်ပါတာဖြစ်ပါတယ်ဒီမိမိကျက်တဲ့ date တခုခုရက်လိုက်တဲ့ပါဒီမှာ10နေ့တစ်လပိုင်း2020ဆိုရေးလိုက်မှာဆိုရှင်ဒီမျိုးဖြစ်တော့မှာဖြစ်ပါတယ်ဘာဖြစ်လဲဆိုရှင်အခုတမန်တာ this week this month ပဲဖြစ်ပါတယ်ဒီတမ်းမှာဒီနေရာမှာရှင်းနေ9လပိုင်း2020ဒီမှာအဒီမျိုးရေးလိုက်မှာဆိုရှင်ဒီမျိုးဖြစ်တော့မှာဖြစ်ပါတယ်တကယ်လို့များဒီမှာ6လပိုင်းလို့ရေးလိုက်ပါမယ်6ဒါဆိုရှင်ဒီအမည်ဖြစ်တော့မှာပါ date of occurrence ဒါဆိုရှင်အဲ့ဒီ date of occurrence ကဒီ season stand date ပေါ်မှာပြီးကိုတဲ့အတွက်ဒီ season stand date ကိုတော့ဒီချက်ကတတိထားပြီးအောင်သုံးပြုရမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်